ต้นบาลูนเนี่ยเปลี่ยนไว้หน่องพี่เหรอเนาะเฉิงนี่กูน่ะเปลี่ยนไล่ดาโอ้บาลูพี่ก็มันไม่ดีกว่าด้วยเช้าด้วยกว่าเจ๊ดูไปด้วยอ๋อดาเนี่ยเปลี่ยนไว้พี่ตัวอีกสัวต้นอ้าไว้เนาะจนเราหมกจุ้มเลยเปล่าทาดิโอ้ฮะล่ะต้องไปต่อมา US ฮะไม่หรอกอ่ะเดี๋ยวจะต้มเล่นนี่เราเหมี่ยวเนี่ยเอามาบ่ฮะโหนะเปลี่ยนมาได้แล้วเหรอฮะต้องเปลี่ยนมาแล้วล่ะอ๋อโหชัดชิงตีได้แล้วแหละใส่ได้2မျိုးอยู่เว้ยนี่แหละคุณเรียกแล้วเฉยไม่สนมาซะก็จะไปดิตะยะแค่พี่ก็เฉยแล้วก็เปียว The World Prize of Dance of the Year 2022 goes to ကျွန်တော်ညံ့နေပဲပြောမှာပေါ့ဗျာအဲ့တော့အကိုတို့ဘက်ကလှုပ်ဆရာရှိတာလှုပ်ပါကျွန်တော်ရင်ဆိုင်ပါ့မလားနေပါဦးအာကိုတို့ဘက်ကရှာတွေ့ထားရေးကူရှိဒီလိုပြဗျာဘုံပါနေတာပဲဒီဗီဒီယိုထဲမှာမင်းဘုံပါနေတာဆိုတော့ဘာလို့မင်းတရားဆွဲလို့မရတော့ဘူးဟာဗျာကိုရတော့မှဒုက္ခရောက်လိုက်တာဗျာဒီလိုမှနေဒီဗီဒီယိုအစာဆုံးသိချကြည့်ပါတယ်ဗျာဟာခုမှပဲကြောက်ပြောမင်းကလည်းမမြင်ဘူးတော့ဝါဘာလဲဘလူးလူးသိပါလဲကောမင်းကလည်းကဲပါအကိုတို့ကမင်းအပြစ်မရှိဘဲနဲ့မင်းပေါ်ပြောခဲ့မိရိုက်ခွဲ sorry ပါကွာဟောရပါတယ်ကွာဒီကိစ္စပြီးသွားတော့တော်တော်ပြောနေပြီဟိုအဲ့ဆိုဒီကိစ္စကျွန်တော်နဲ့မဆိုင်တော့ဘူးနော်ဆိုင်တော့ဘူးပေါ့ဟာပြန်ဆိုင်တော့ဆိုင်ဟာဟာဆရာဆရာပြန်ဝင်ပြီးသွားရင်တော့ဆရာဟိုကိစ္စကဘာဖြစ်ပါလဲအဲ့အေးဆေးဖြစ်သွားပြီဆရာကျွန်တော်ဆရာစီကိုလာ join ပါတော့ဆရာဒီပြိုင်မောင်းဝင်မပြိုင်တော့အတွေ့အကြုံများတော့မှာလားရှားပဲရတော့ဟိောင်ရေတပုံကြီးတွေ့ကြုံရဟောအခုဆိုရင်အေးပြိုင်မောင်းဝင်နေနေရလဲရင်းကြီးသွားပြီဒိုင်းနေနေရလဲခင်းသွားပြီမင်းမအထင်လွဲတာပြီးတော့စွဆွဲတာပြီးတော့စုံနေရပြီးတော့ကြံသေးတယ်မင်းငေါ့ကိုကယ်လိုက်သေးတယ်လေဟောအဲ့ဒီကတော့အမိုက်ဆုံးရဲ့အေးကွာ
မောင်ဖွင့်လို့ပါတမင်းရှင်။မောင်ဝါလေ။ဩမင်းရယ်။တွေ့ကြုံတော့ကွာ။အေး။လေးတက်စီအားလား။ဒီအားရယ်။ဟောဆန်းချောင်းသွားကြည့်။ဟောโอเค။ယာ။လေး။ညောင်ကြီး။တကယ်ခုမှအလုံးကြီးကြောက်ရတာကွာ။ငါလည်းမင်းကိုစိတ်ပူနေတာ။ဝင်ခံလိုက်တော့မထူးတော့ဘူးဆိုပြီးတော့။ဝင်း။ဒါနဲ့နေတော့မင်းကိုယ်တိုင်ရိုက်နေတဲ့သားနဲ့အဲ့ဗီဒီယိုမှာငါပါလာမင်းလုံးဝသတိမထားမိဘူးလား။ဘယ်သတိထားမိမှာလဲ။ဖုန်းငါလက်နဲ့ကန်ရိုက်တာမဟုတ်ဘူးလေကွာ။ရော့ကောနေပြီဘောင်းအေးတဲ့ကိုထည့်ထားလာကင်မရာပေါ်လုံးလေးပဲထုတ်ထားလာမင်းမုံပါမလားငါဘလို့သိမှလဲလို့တကယ်ကလေးကချက်ပါမယ်ဟုတ်ပါဘာငါငါညံ့နေမယ်ထားပါတော့ကွာငါလည်းငါပုံပါတာနေဆိုငါရှာတွေးနေတာပေါ့ကျေးဆန်းရောက်ပင်လာတယ်နော်ကိုကြီးကဆန်းရောက်ခွာသေးကိုကြီးဟုတ်ကွာဘယ်လောက်ပြရမလဲကိုကြီးတသောင်းဝပေးပါနေလေဟာအတွေ့အကြုံပေါ့ကွာ